အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီတစ်ခေါက်မှာမိတ်ဆက်ပေးမယ်မြေကွက်ကျယ်လေးကတော့ကလောမျိုးအင်းပြင်မှာတရှိတဲ့မြေကွက်ကျယ်လေးနဲ့ကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျဒီမြေကွက်လေးကိုဘယ်လိုလာလို့ရလဲဆိုရင်ပြည်တော်စုလမ်းမကြီးကနေပြီးကားဖြင့်3မိနစ်ဝန်းကျင်နဲ့ရောက်ရှိမှာဖြစ်ပါတယ်လမ်းမကြီးကဆိုရင်ကလောပိုင်းလန်းအိုအေစီဟိုတယ်ပိုင်းဝူဗီလာသွားတဲ့လမ်းမကြီးမေးတစ်မှာရှိတဲ့မြေကွက်လေးတစ်ကွက်ဖြစ်ပါတယ်ခင်ဗျမြေကွက်လေးရဲ့အကျယ်ကတော့မျက်နှာစာ65ပေအရှေ့နောက်ပေ300အကျယ်မှာတည်ရှိတဲ့ဂုံးထိပ်မှာဖြစ်တဲ့အင်ယာစီမံကိန်းနဲ့ကဲ့ရဲ့မှာဖြစ်တဲ့အတွက်ကိုနေရာအရန်ကောင်းမွန်ပါတယ်ဂရမ်မြေမျိုးစားဖြစ်ပါတယ်3.656ဧကနဲ့တွက်ရှိထားဖြစ်ပါတယ်လမ်းနှစ်ဖက်ပေါက်တောင်ကွက်ဖြစ်ပါတယ်ဟုတ်ကဲ့ပတ်ဝန်းကျင်နေထားမှာဆိုရင်လည်း home stay တို့ဘာလို့ရှိရတဲ့အတွက်ကိုအရန်ကိုချက်ချကြရနေရလေးဖြစ်ပါတယ်ဒါလေးတွေကတော့ဓာတ်ညွန်စမ်းပုတ်လေးတွေပါဒါကတော့ပိုင်းဝီလာပိုင်းလန်းအိုအေစီဟိုတယ်အင်ယာစီမံကိန်းကိုတွားရလမ်းဖြစ်ပါတယ်ဟုတ်ကဲ့ဒါလေးရောခြံလေးရဲ့မျက်နှာစာပါကတ္တရာလာမေးတင်မှာဖြစ်မယ်ဂျူးကောင်းပါမယ်ခင်ဗျဒီဘက်ခြံလေးကတော့ပေ300အကျယ်မှာရှိပါမယ်ပြည်တော်စုလမ်းမကြီးနဲ့အိုးစီတောင်ဗျူးကိုလမ်းမြင်ရမှာဖြစ်ပါတယ်ဒါလေးကတော့ခြံလေးရဲ့မြေပြင်နေထားပါhome stay စောင့်မဲ့လူများ hotel စောင့်မဲ့လူများလည်းအရန်အဆင်ပြေတဲ့မြေကွက်လေးမျိုးကျွန်တော်မိတ်ဆက်ပေးခြင်းဖြစ်ပါတယ်ခြံနေမြင်ရမယ့် view ကိုလည်းကျွန်တော်ရိုက်ပြပေးပါမယ်ဒါလေးကတော့ခြံနေမြင်ရတဲ့ view လေးပါပြည်တော်စုလမ်းမကြီးကိုလည်းလမ်းမြင်ရမယ်အိုးစီတောင် view ကိုလည်းလမ်းမြင်ရမယ်ဒီလိုမျိုးသင်္ရှူးပင်တွေကြားထဲမှာနေလလလေးတွေများစွာတန်းစီပြီးဆောက်လို့ရပါတယ်ပေ95ပေ300အကျယ်မှာတရှိတဲ့အတွက်ကြောင့်မြေတော်တော်ကိုကျယ်ပါတယ်ချန်လေးကသူကဒီမှာအခုအင်ယာစီမံကိန်းနဲ့လဲသူကကဲ့ရဲ့ဖြစ်တဲ့အတွက်ကြောင့်မို့လားလာကောင်းတဲ့မြေကွက်လေးဖြစ်ပါတယ်ဂုံးအမြင့်ပိုင်းထိပ်ပိုင်းမှာရှိတဲ့အတွက်ကို view ပွင့်ပါတယ်ဒါကတော့ဒါအင်ယာဝင်းပေါ့သူကအင်ယာဝင်းနဲ့ကဲ့ရဲ့မှာဖြစ်ပါမယ်ဒါလေးကတော့ခြံတွင်းရဲ့မြေပြင်နေထားပါလမ်းမြင်နေရတော့အိုးစီတောင်လေးဖြစ်ပါတယ်မြေလဲညီပါတယ်ဟုတ်ကဲ့ဒီခြံလေးရဲ့အကျယ်ကိုကျွန်တော်ပြန်ပြောပါမယ်မျက်နှာစာ65ပေရှေ့နောက်ပေ300 3.656ဧကနဲ့ထွက်ထားတဲ့ဂရမ်မြေမျိုးစားလေးဖြစ်ပါတယ်ပြည်တော်စုလမ်းမကြီးကနေဝင်လာမယ်ဆိုရင်3မိနစ်တွင်ရောက်ရှိမှာဖြစ်ပါတယ်ကတ္တရာလမ်းမေးတင်မှာလမ်းတစ်ဖက်ပေါက်တောင်ကွက်လေးဖြစ်ပါတယ်ခြံလေးကိုစိတ်ဝင်စားလို့ဆက်သွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ